ยังไงได้ตาจีปกติก็แต่อยู่ปุ๊บสองเย่จีเจ้าหมูก็มาดีวันอาทิตย์ก็ช้ามาทาร์ได้ซีเมนซีกันดูโก้ชูพอดีวันบีเอสยินไล่ดูโก้เยี่ยวบ่หนีแลนรวยในเดือดลูยินไล่ไปเชิญดูก็เปลี่ยวไปเลยเชิญสิก็ตัวก็ได้ยินไล่เนี่ยยินเอาไล่ไปวันได้ยินไล่ดูโก้เยี่ยวตั้งแค่เดือนนี้มายินเอาดูโก้เยี่ยวไม่อยู่เว้ยยินโก้เยี่ยวอยู่ด่ากันแม่งกันได้หนีแลนเข้าปุ๊บลูวันบีเอสยินไล่ตาวันสี่ดูดีก็เปลี่ยวไปเลย การเรียกกูที่สุดเดียวกันต้องเป็นคนที่ไปไม่ไกลดีไปไม่ไกลดีแล้วที่นี่กูเที่ยวไม่เอาไปเจอเนี่ยยิ้มมือเบาตาเหลวไปจ้าตาเหี้ยตาเหี้ยทุกคำว่าเป็นไงอ่ะพี่บ้าโอ้รำมุกอยู่ลูกว่าเจ้าหน้าเจ้าเนี่ยลูกยิ้มอยู่เว้ยเนี่ยพี่บ้ามาจะทำอะไรเนี่ยการอยู่ยิ้มอยู่ที่ดีมาไอ้เนี่ยพี่เดียวเนี่ยไอ้พี่อาบุญก็คนที่ไปไกลดีที่เดียวเลยลูกตาเนี่ยเสียบีเตอร์อยู่บ้านอยู่โรงแรมสิบ้าลูกที่เราต้องเจอกันต
Eddie Sigan Chopo de YBS Shin Line Bin, Jimon de Goba, Yeu Melo, Autobala, Nayanega, Topian, Jenya Tabare. Eddie now, Autobala, Choyanema, Satin, Yeu Kabi, Leshi Chanty, Yen Seeing, Hayajo, Yeu Tabi, Yakinga, Sigan Malagna de Ka, Jimon de Gobe, Yeu Kabi me. Shin Line by Shinduga, a lame tare dwa, Jingoba, Yeu da Pitello, YRTC, Dreamu, Ulian Jimanga, Piovare. ရင်းမောင်းမှာရေးယူတဲ့ပိုင်ရင်းပိုင်ရှင်ကတခြားရေးပုံတွေအောင်လုပ်ပြီးတော့အိတ်တိုင်းနဲ့အရေးတိုင်းနဲ့လုံခိုင်ထားပါတယ်။နောက်သူတို့ကပုတ်ပြကျူပါတယ်။နောက်ရင်းစိပိုင်ရှင်ကဥပဒေကလည်းပိုင်ရှင်ကပုတ်ပြတောင်းတော့နောက်ဒီနောက်ကသူတို့ကသူတို့ငွေရမှုပဲနော်လုပ်ပါတယ်။သူတို့ဒီကျွန်တော်စီကလိုက်လာဖို့သူတို့ကအနေနဲ့ထားပါဘူး။လက်ရှိမှာခီးစင်မှတ်တမ်းမပါတဲ့ရင်တွေရင်းနောက်လိုက်နဲ့
Tawon Khan Si Yin Khan Tee De Lo Kete Piyin Nao Xin Lai Ogata Uso Ming Ga Pyo Ba De. ဒီကဒီကရေတဲ့ကျွန်တော်တို့ဒီအစီအစဉ်ဘဝအတွက်ဆိုရင်ကျွန်တော်တို့ပြဿနာအရင်တိုင်းတာဝန်ရှိသူတွေကုမ္ပဏီရနေပြီးတော့တာဝန်တွေပေါ်အဲဒီပုံမှာဆိုရင်ရေးပါရှင်များတို့သူစမှတ်တဲ့စီးနေစီးကြတယ်ဝါယာတွေဒီကစမှတ်တဲ့စီးနေစီးကြတယ်ပုံမှာတို့လေးသားလိုက်တာမှုအမှန်တကယ်ရှိပါတယ်ဆိုတော့ကုမ္ပဏီကတာဝန်ရှိမျိုးတို့ဘဝကကြေကြောက်မှုတွေတော့ဆင်ကြည့်နိုင်မှာလားခင်ဗျာ ဒီကဒီမှာဒီမှာဒီနေ့မှာလည်းအဓိကကတော့ဒီကလည်းမှာအားနေကြရအောင်ဖြစ်ရတဲ့ကြပါပါတို့တာဝန်ခံတဲ့တော့ဆိုတော့သက်ဆိုင်ရာမှာချိုးနေတဲ့တာဝန်ခံရလည်းကုမ္ပဏီရတဲ့သူဝါယာတီတာဝန်ခံတဲ့သူကတော့ဒုတ်ပြီးနိုင်လို့ဘူးလို့ဆင်ကြည့်တော့ဒါလေးကစီကံကျိုးပေါက်တဲ့ရင်တွေကိုအရေးယူထားပေမဲ့ခရီးတဲ့တွေအစဉ်ပြေစေဖို့ခရီးတဲ့ရေအတွက်နဲ့ညီမျှတဲ့ ရင်အစီရေတိုင်းတို့ချက်ပြေးဆွဲသွားမှာဖြစ်တယ်လို့ YRTC တာဝန်ရှိသူတွေကပြောပါတယ်လက်ရှိမှာရင်အစီရေ 2000 ကျော်နေ့စဉ်ပြေးဆွဲလျက်ရှိတယ်လို့လည်းသိရပါတယ်